မင်္ဂလာပါရှင်ကျမကဒီဂျူလိုင်မှာ DBB ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမယ်။မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားသာသတင်းတွေကိုလည်းရှုသားကြားမှာဖြစ်ပါရဲ့ရှင်။မြန်မာနိုင်ငံတဝန်းအကူအညီလိုအပ်နေတဲ့လူပေါင်း18သန်းကိုကူညီဖို့လူသားချင်းစာနာမှုဆိုင်ရာအကူအညီတွေတိုးချဲ့ဝင်ရောက်မှုနဲ့ရမုံငွေတိုးမြှင့်ပေးဖို့ကုလသမဂ္ဂလူသားချင်းစာနာထောက်ထားမှုဆိုင်ရာညှိနှိုင်းရေးရုံး UNO ချာလက်ထောက်အတွင်းရေးမှူးမာတင်ဂရစ်ကဩဂုတ်လ18ရက်နေ့မှာတောင်းဆိုခဲ့ပါတယ်။မြန်မာနိုင်ငံမှာအကူအညီလိုအပ်နေတဲ့ရေတွက်ဟာနိုင်ငံဥယျာဉ်ရဲ့၃ပုံ၃ပုံရှိလာပြီလို့ Grip ကမြန်မာနိုင်ငံကို၃ရက်ကြာလာရောက်တဲ့ခီးစဉ်ပြီးမှပြောကြားခဲ့ပါတယ်။မြန်မာနိုင်ငံမှာလူသားချင်းစာနာထောက်ထားမှုဆိုင်ရာလိုအပ်ချက်တွေဟာမကြာသေးမီနှစ်တွေအတွင်းမြင့်တက်လာခဲ့ပြီးရွှေ့ပြောင်းဒုက္ခသည်ဥယျာဉ်ဟာ2021ခုနှစ်စစ်အာဏာမသိခင်က38,000သာရှိခဲ့ပြီးအခုချိန်မှာတော့1.6%အထိဖြစ်လာခဲ့ပြီးနှစ်နှစ်အတွင်းငါးဆတိုးလာတယ်လို့ဆိုပါတယ်။မစ္စတာဂရစ်ဟာမြန်မာနိုင်ငံခီးစဉ်အတွင်းရခိုင်နဲ့ရိုဟင်ဂျာအတိုင်းဝိုင်းနေအပါအဝင်စစ်ကောင်စီပြည်ပခါနဲ့တဘာဝဘေးဒဏ်သင့်မိသားစုတွေနဲ့ပါတွေ့ဆုံခဲ့ပါတယ်ရှင်။အိန္ဒိယမြန်မာနယ်စပ်စကိုင်းတိုင်းတမူးမြို့နယ်ကတိုက်ပွဲမှာစစ်ကောင်စီဘက်ကလေကြောင်းပစ်ကူတွေအသုံးပြုခဲ့လို့ NLA ဘက်ကရဲဘော်တအူးနဲ့ဒဏ်ရာရရှိခဲ့လို့တာဝန်ရှိသူတအူးကပြောပါရယ်။ဩဂုတ်လ18ရက်နေ့နေ့ကင်း2နာရီခွဲအချိန်ကစတင်ပြီးအမျိုးသားလူမျိုးရေးတပ်တော် NLA ပူးပေါင်းတပ်ဖွဲ့တွေကစစ်ကောင်စီတပ်ဆွဲနေထိုင်တဲ့ထင်းစင်ရွာနဲ့ဗုတ်ကံရွာကြားကကြောင်မီးသွေးတူလောင်စခန်းကိုတွားရောက်တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။ဒီတိုက်ခိုက်မှုတွေစစ်ကောင်စီဘက်ကထိခိုက်ကြဆုံးမှုတွေရှိပေမဲ့အတိအကျတော့ဒီမပြုတ်နိုင်သေးပဲ NLA ဘိုးအဆင့်ရှိရဲဘော်တအူးကတော့ဒဏ်ရာရရှိခဲ့တယ်လို့ပြောပါတယ်။အဲ့ဒီတိုက်ပွဲဖြစ်ပွားရာနီးကထင်းစင်ရွာနဲ့ဗုတ်ကံရွာကဒေသခံတွေကတော့ထပ်ပြေးတိတ်ရှောင်တာမျိုးမရှိသေးဘူးလို့သိရပါတယ်။လက်ရှိမှာစစ်ကောင်စီတပ်နဲ့မိမိတို့ National Liberation Army CNDFTDA ပူးပေါင်းတပ်တွေကြားတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးကမ္မကြီးရွာကနေပုတ်ကံရွာအထိလမ်းမိုင်းကိုဒေသခံတွေအနေနဲ့အသုံးမပြုကြဖို့ NLA တပ်ဖွဲ့ကမြစ်တာရက်ခံထားပါတယ်ရှင်။ဆင်းရနာသိန်းခေါင်းဆောင်တွေရဲ့လူသားချင်းစာနာထောက်ထားမှုမရှိတာတွေကြောင့်မြန်မာနိုင်ငံဟာဆင်းရဲမွဲတေနေရပြီလို့ပရိဒတ်သမားတွေကဩဂုတ်လ19ရက်နေ့မှာကြားရောက်တဲ့ကမ္ဘာလူသားချင်းစာနာထောက်ထားမှုနေ့မှာပြောလိုက်ကြပါတယ်။ဒီသတင်းကိုတော့မောင်တူးပေးပို့ထားပါတယ်ရှင်။ဟုတ်ကဲ့ပါ။ကမ္ဘာလူသားချင်းစာနာထောက်ထားမှုနေ့ဩဂုတ်လ19ရက်မှာစစ်ပြေးဒုက္ခသည်တွေကူညီမှုလိုအပ်နေကြတဲ့ရွှေပြောင်းလုပ်သားတွေအတွက်စာနာရိက္ခာနဲ့နေရာထိုင်ခင်းတွေကူညီပေးနေကြတဲ့ပရဟိတသမားတွေကအခုလိုပြောဆိုလိုက်ကြတာပါတကယ်တမ်းပြောရင်ဒါနိုင်ငံရေးအရာပြောမယ်ဆိုလို့ရှိရင်မြန်မာနိုင်ငံရဲ့ဖွဲ့စည်းပုံအခြေခံဥပဒေအရကအာဏာသိမ်းစရာမလိုအောင်ကိုတည်ချင်တည်ချအနေနဲ့ပြင်ဆင်ပြီးတော့ပြဋ္ဌာန်းထားတဲ့ဟာဖြစ်တယ်ပေါ့နော်ဆိုတော့အခုလိုအာဏာသိမ်းလိုက်ခြင်းအပြင်တကယ်နောက်ဆက်တွဲမှာဖြစ်ပေါ်လာတဲ့အရာတွေကကျွန်တော်တို့ပြည်သူတွေချင်းချင်းနော်ပြည်တွင်းစစ်လိုပဲပြောပြောကျွန်တော်တို့ဟိုဘက်ပြောပြောပေါ့နော်အဲ့တော့နှစ်ပေါင်းများစွာကြာခဲ့ပြီဗျာနော်နှစ်ပေါင်းများစွာကြာခဲ့တဲ့ချိန်တော့မြန်မာပြည်မှာအာရှမှာကြာအနေနဲ့အုပ်ဆိုးလာခဲ့တဲ့နိုင်ငံအခုချိန်မှာနော်ခက်ရန်ရန်ပြောရင်ဖွက်ကြားဖြစ်နေတယ်နော်အဲ့လိုမျိုးဖြစ်နေတယ်ဆိုတော့ဒါကဘာကြောင့်လဲဆိုတော့ဒီစစ်နော်မဟိုအာနာပေါ့နော်အာနာမတ်မော်တဲ့ပုံကိုယ်တွေရဲ့ဒီမစင်မချင်းပြုတ်လို့မှုတနည်းအားဖြင့်လူသားချင်းချင်းပေါ်မှာစာနာထောက်ထားမှုကင်းမဲ့မှုကြောင့်ဖြစ်ပေါ်လာတယ်လို့ပဲသုံးသပ်လို့ရတယ်ပေါ့နော်မင်းအောင်လိုင်ကသူကလူသားချင်းစာနာမှုကင်းမဲ့တဲ့လူတယောက်ဖြစ်တယ်လူသားတွေပေါ်မှာမြင့်တက်တရားအမတန်ခေါပါတဲ့လူလို့ကျွန်တော်အမြင်နဲ့ကျွန်တော်တယောက်တည်းအမြင်နဲ့မြင်တယ်အခုဆိုရင်မြန်မာနိုင်ငံအတွင်းမှာလူသားချင်းစာနာမှုဆိုင်ရာပရဟိတအဖွဲ့တွေကလည်းစစ်တပ်ကရက်တီခွင့်မပေးဘဲဖမ်းဆီးနေတယ်လို့ဆိုပါတယ်ဒါပြင်1962ခုနှစ်ကစပြီးခေတ်ဆက်ဆက်စစ်တပ်ကအာဏာသိမ်းဖိနှိပ်တပ်ဖြတ်အုပ်ချုပ်ခဲ့တယ်လို့ပဲလက်ရှိစစ်ကောင်းဆောင်ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ဟာလည်းလူသားချင်းစာနာထောက်ထားမှုမရှိဘဲအကြမ်းဖက်အာဏာသိမ်းတပ်ဖြတ်အုပ်ချုပ်နေတာဖြစ်တယ်လို့ဆိုပါတယ်ဒီကမှလူသားချင်းစာနာထောက်ထားမှုအနေနဲ့ပြောရမယ်ဆိုလို့ရှိရင်မြန်မာပြည်တွင်းထဲမှာရှိတဲ့စစ်မီးတွေအများဆုံးကြီးပြီးတော့ဒီမိုကရေစီလမ်းကြောင်းပေါက်ကိုအများဆုံးရောက်ပါသေးလို့ကြောချက်မှာပေါ့နော်မင်းအောင်လိုင်ကသူကလူသားချင်းစာနာမှုကင်းမဲ့တဲ့လူတယောက်ဖြစ်တယ်သူ့ကတော့ထဲပြောစရာမလိုတော့အောင်စာနာထောက်ထားမှုကင်းမဲ့တယ်လို့ပဲပြောရမှာပါဖြစ်လို့လဲဆိုတော့သူ့ကြောင့်မို့လို့မြန်မာနိုင်ငံကနောက်အရှိတ်ကိုရောက်နေတဲ့နှစ်20လောက်နောက်ကိုပြန်ဆုတ်သွားတယ်လို့ခန့်စားရတယ်ဒါကလူသားချင်းစာနာထောက်ထားအသိဉာဏ်ဆိုတဲ့နေရာမှာလူတိုင်းကမွေးဖွားလာကြတဲ့ကိုယ်ပိုင်အတွေ့အခေါ်ကိုပိုင်အုံနောက်ဒါပေမဲ့တင်ယူလာတဲ့ပညာတွေပုံမှန်လည်းဒါနည်းနည်းနောနောနေမဟုတ်ဘူးတွားတယ်ဒါပေမဲ့ဘာလိုအပ်လဲဆိုစင်ကျင်တုံတရားလိုအပ်တယ်ဆိုပညာတတ်တိုင်းလည်းဒီ
စင်ကြုံတရားထားထားတတ်တာမဟုတ်ဘူးပေါ့နော်ဒါဆိုတော့ကိုပြီးရင်ပြီးတော့ကိုချမ်းသာရင်ပြီးရောသူတို့ဘာလို့ပဲဖြစ်နေပါစေဆိုတဲ့ပုံစံမျိုးတွေအတ္တဝါဒတွေထားနေသမျှကာလပတ်လုံးကတော့ဒီလိုမျိုးပဲကျွန်တော်တို့ဒီလူသားဆန္ဒချင်းထောက်ထားမှုတွေကင်းမဲ့နေဥမာပဲအခုဆိုရင်အာဏာသိမ်းစစ်ကောင်စီရဲ့လူသားချင်းမဆာနာတာတွေကြောင့်ဓမ္မပီအတွင်းစစ်ပြေးဒုက္ခတွေနှစ်သန်းနီးပါးရှိလာနေပြီလို့ကမ္ဘာကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာပေါင်းစပ်ညှိနှိုင်းရေးယူ UNOCHA ကလည်းထုတ်ပြန်ထားပါတယ်။ဒါအပြင်အာဏာသိမ်းစစ်တပ်ဟာပြည်သူလူထု4000နီးပါးကိုတပ်ဖြတ်ခဲ့ပြီးလူဦးရေ2000နီးပါးကိုလည်းဖမ်းဆီးထားပါတယ်ခင်ဗျာ။ကျွန်တော်မောင်တူပါထိုင်းမြန်မာနယ်စပ်ရနောင်းခရိုင်ထဲမှာကော့တောင်းဘက်ကနေထောက်ထားမဲ့နယ်စပ်ဖြတ်ကျော်ဝင်ရောက်လာတဲ့မြန်မာနိုင်ငံသား6ယောက်ကိုဒေသအာဏာပိုင်တွေဖမ်းဆီးခဲ့တယ်လို့ရနောင်းခြေဆိုင်အမှတ်25ခြေမြန်တပ်ရင်းကထုတ်ပြန်ထားပါတယ်။ဩဂုတ်လ18ရက်နေ့နေ့လယ်3နာရီလောက်မှာစွန်ဆန်လန်မြို့နာဂကျေးရွာဘက်ကနေတရားဝင်နယ်စပ်ဖြတ်ကျော်လာသူတွေရောက်ရှိနေတယ်လို့ဒေသခံတွေကသတင်းပေးပို့ခဲ့တာကြောင့်တွားရောက်စစ်ဆေးခဲ့ရာကထိုင်းလူမျိုးရင်ပေါင်းတယောက်နဲ့ရွှေပြောင်းမြန်မာနိုင်ငံသား6ယောက်တို့ကိုဖမ်းဆီးရမိလိုက်တာပါ။ဖမ်းမိတဲ့ရမောင်ဖြစ်သူကိုစစ်ဆေးတဲ့အခါမှာတယောက်ကိုဘက်ငွေ6000နဲ့စူရတ်ထာနေခရိုင်ကိုပို့ဆောင်လာလို့ထွက်ဆိုကြောင်းဖော်ပြထားပါတယ်။ဖမ်းဆီးရမိသူတွေကိုထိုင်းနိုင်ငံရဲ့တရားဥပဒေတွေအရအရေးယူနိုင်ဖို့ဆွစ်ဇာလန်မြို့ရဲစခန်းကိုပို့ဆောင်ထားတယ်လို့သိရပါတယ်ရှင်။ DVB ရုပ်မြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားကြရတာပါ။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကျွန်မကဒီဂျူလိုက်ပါ။